ဒီနေ့9月22日，那朝那天那苦，明天2022年7月8日，今年嘞，开来表来嘞，拿来困了抵抗，那帮要求嘞，第二个股份却表白话没，这个呀罗，拿来困了出来，一切个，都报答应。အမြဲတမ်းမှရှင်းပါれဘယ်လောက်တောင်ရှင်းလို့ဆိုရင်ကိုယ့်ဘဇက်ကလည်းကိုလိုအတန်ထွက်မှာပဲကိုလုံးတာကလည်းကိုရှိတာကိုထွက်မှာပဲအဲ့လိုပဲကိုနဲ့ပတ်သက်ရတဲ့သူတွေကကိုအိမ်တော်ပဲချင်းချင်းပဲဖြစ်ဖြစ်ကိုမိသားစုပဲဖြစ်ဖြစ်ကိုယုံလုံးဖို့ဂိုင်ပဲဒီပဲဖြစ်ဖြစ်ကမောရတဲ့သူကကဘောမှာလာတဲ့သူတွေနဲ့ပဲဖြစ်ဖြစ်ကစပယ်ဟာကခီးတဲ့တွေနဲ့ပဲဖြစ်ဖြစ်အကုန်လုံးကိုယ့်ပတ်ဝန်းကျင်ကသူတွေကသူတို့ဘက်ကထွက်နေတာတွေကသူ့ရှိတာသူထွက်တာကယာနှုံးမြိတ်မှန်ပါတယ်အဲ့လိုပဲသူ့လူလူကဒီလိုပဲပြောမှာပဲသူ့လူလူကဒီလိုပဲလုပ်မှာပဲဘယ်တော့ဒီအောင်ဘုန်းကြီးကတော့ခါခါထပ်ထပ်ပြောမိတော့ဆိုရင်ခေါင်းလောင်းကြီးတီးလိုက်ရင်ခေါင်းလောင်းသာထွက်မှာပဲလို့ခေါင်းလောင်းကြီးဒီလိုခေါင်းလောင်းသာထွက်တာကိုကိုကစိတ်ဆိုးတယ်ဆိုရင်ကိုတော်တော်ကိုလွန်တာဘို့လို့ကိုတော်တော်ကိုမှားတာဘို့လို့အဲ့ဒါလူတာတဘောပေါက်လိုက်မယ်ဆိုရင်ခေါင်းလောင်းကြီးတီးလိုက်လို့ခေါင်းလောင်းသာထွက်တယ်လို့တက္ကလောကလုံးကိုနဲ့ပတ်သက်ရတဲ့သူတွေကလည်းသူတို့ပြောတာတွေဟာသူတို့ရှိတာထွက်တာယာနှုံးပြေမှန်တယ်သူတို့လှုပ်တာတွေဟာလည်းသူတို့ကြည်တာသူတို့ထွက်တာယာနှုံးမြေမှန်နေဆိုအဲ့ဒါကူတာသိလိုက်ရင်သူတို့ကမမယွင်းယွင်းပြောမယ်မမယွင်းယွင်းလှုပ်မယ်ဆိုရင်တောင်မှဟိုသူ့ရဲ့အချင်းတန်းကဒီလောက်ရှိတာကူသူ့ကူကဒီလိုလူသားကူလို့သိဖို့ရာအတွဲသူကတက်တည်ပြလိုက်တာပဲအဲ့ဒီလူသိလိုက်ရင်ကိုဟိုဒီလိုလူကဒီလိုပြောတယ်ဒီလိုလူကဒီလိုလုပ်တယ်ဆိုတာသူ့ရှိတာသူထွက်တာယာနှုံးပြေမှန်တာပါလားလို့သိပြီးတော့မှားရင်တောင်မှဟိုသူတနာတရားပါလားဒီလောက်တော့သူမှားနိုင်တယ်သူ့အချင်းတန်းကဒီလောက်ရှိသေးတာကိုဒီလိုမှားတဲ့အတွက်လဲသူ့တကယ်မှကောင်းကျိုးရမှာမဟုတ်ဘူးလို့အဲ့လိုသိလိုက်လို့ရှိရင်ဒီနားလေခွင့်တော်မှုကဘလောက်တောင်ခွင့်လွှတ်နိုင်လို့တနာပြီးတော့တိခဏပြီးတော့ခွင့်လွှတ်နိုင်တဲ့အတွဲအဲ့လိုတာနားလေခွင့်လို့တိခဏနိုင်မယ်ဆိုရင်အဲ့လိုကျင့်သူတိုင်းကျင့်သူတိုင်းဟာမတိခင်မှာပဲကိလေသာခတ်တဲ့ကင်းငိမ့်နဲ့နိဗ္ဗာန်ကိုဧကန္တရောက်နိုင်ပါတယ်လို့ပြောပြီးတော့ဒီတရားစကားလေးတခန်းရပ်ပါတယ်နောက်ရဲ့လေဒီတရားတွေကိုပဲချက်ပြောပြနေဦးမှာပါ